သားများအားလုံးပဲမင်္ဂလာပါရှင်။ဇွန်လ23ရက်နေ့မြစမနျူးစ်အဝါမြစမညနေခင်းသတင်းအစီအစဉ်ကနေပြန်လည်ကြိုဆိုပါရစေ။ကျမကတော့ဂျူချမ။ဒီစီစဉ်မှာဒီကနေ့ရက်ထူးခြားတဲ့စိတ်ဝင်စားဖွယ်သတင်းတွေကိုကြည့်ရှုကြအောင်ပါပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့တရုတ်နယ်စပ်ကုန်သွယ်ရေးလမ်းမမှာအရေးပါတဲ့စာရုံးပြူဟာတပ်စခန်းကို KIA သိမ်းပိုက်လိုက်တဲ့သတင်း။တွန်းဆန်မျိုးသိမ်းတိုက်ပွဲကနေဖမ်းဆီးရမိထားတဲ့စစ်ကောင်စီတပ်သားတွေကိုစစ်တုပ်ပန်းဥပဒေအရကင်တွယ်သွားမယ်ဆိုတဲ့အကြောင်းမုံရွာနာမခအနီးစစ်ကောင်စီတပ်စခန်းကတပ်သား900ကို PDF ဖမ်းဆီးရရှိတဲ့တဲ့တင်ပူတင်ရဲ့ခရီးစဉ်အကျိုးရုရှားနိုင်ငံနဲ့ဆက်ဆံရေးအပေါ်ကင်ဂျုံအန်ချီကျူးဂုံပြူတဲ့တဲ့တင်အပါအဝင်တခြားရေးကြီးတဲ့တင်နဲ့စိတ်ဝင်စားပွဲနိုင်ငံတကာတဲ့တင်တွေကိုလည်းစူးစီးတင်ဆက်ပေးသွားမှာပါရှင်အခုပထမဆုံးအနေနဲ့တရုတ်နယ်စပ်ကုန်သွယ်ရေးလမ်းမမှာအရေးပါတဲ့စာရုံးပြူဟာတပ်စခန်းကို KIA သိမ်းပိုက်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်ဝိုင်းမော်မြို့ကမိုင်းတီတရုတ်နယ်စပ်ဂိတ်သွားတဲ့လမ်းမကြီးကိုဖျက်ဆီးသွားတဲ့စာရုံးမြို့ကစစ်ကောင်စီတပ်ရဲ့အထိုင်ချပြူဟာစခန်းကိုဇွန်လ17ရက်နေ့ကကချင်လွတ်လပ်ရေးတပ်မတော် KIA နဲ့မဟာမိတ်ပူးပေါင်းအဖွဲ့တွေကသိမ်းပိုက်နိုင်ခဲ့တယ်လို့သတင်းရရှိပါရယ်။စာရုံးမြို့ဟာစခန်းကနယ်စပ်ကုန်သွယ်ရေးလမ်းမမှာအထူးအရေးပါတဲ့ပြူဟာစခန်းတစ်ခုဖြစ်ပြီးဒီပြူဟာစခန်းကကကကြီးစစ်စင်ရေးဌာနချုပ်ကဓာတ်ရိုက်စီမံကွန်ကဲတဲ့မိုးကောင်းမြို့အခြေဆိုင်အမှတ်3ရှေ့တန်းစစ်စင်ရေးကွန်ကဲမှုဌာနချုပ်လက်အောက်ခံတရင်နှစ်ရင်ဖြစ်ကြတဲ့ခမရ39တရင်နဲ့ခလရ40တရင်တို့ကပူးပေါင်းအထိုင်ချတက်ဆွဲထားတာဖြစ်ပါတယ်စာရုံးမြို့ကို KIA ကသိမ်းပိုက်ပြီးတဲ့နောက်ကချင်ဒေသအတွင်းမှာတရုတ်မြန်မာနယ်စပ်ကုန်သွယ်ရေးလုပ်ငန်းတွေကလက်တလုံးမှရပ်တန့်နေပါတယ်။ကမိုင်းနီနယ်စပ်ဂိတ်မှာလည်းတရုတ်မြန်မာကုန်စီအမြောက်အများပိတ်မိနေတယ်လို့သိရပါတယ်။စာရုံးမြို့ကဝိုင်းမော်မြို့နယ်ထဲမှာပါဝင်တဲ့မြို့နယ်ကွဲတစ်ခုဖြစ်ပြီးတော့စာရုံးမြို့နဲ့ငားမိုင်နီးပါးပဲဝေးတဲ့ကမိုင်းတီမြို့ကတရုတ်မြန်မာနယ်စပ်ကုန်သွယ်ရေးအတွက်နောက်ဆုံးကြံရှိနေတဲ့နယ်စပ်ကုန်သွယ်ရေးမြို့ဖြစ်ပါတယ်ရှင်။ချင်းမြနယ်ဘက်ကတရင်ကိုဆက်ကြည့်အောင်ပါ။ချင်းမြနယ်တွန်းဆန်မြို့သိမ်းတိုက်ပွဲကနေဖမ်းဆီးရရှိထားတဲ့စစ်တုပ်ပန်းတွေကိုလုံခြုံရေးနေရာကိုပို့ဆောင်ပေးနေပြီးတော့စစ်တုပ်ပန်းဥပဒေအရကင်တွယ်ဆောင်ရွက်သွားမှာဖြစ်တယ်လို့ချင်းကာကွယ်ရေးတပ်ဖွဲ့ဟောင်ဂိုရန် CDF ဟောင်ဂိုရန်တပ်ဖွဲ့စီကသိရပါဗျ။အခုဖမ်းဆီးရမိခဲ့တဲ့တုပ်ပန်းတွေကိုကောင်းကောင်းမွန်မွန်ဆက်ဆံပြုစုစောင့်ရှောက်ထားပြီးလိုအပ်တဲ့သူတွေကိုစေကူတာပေးထားကအပြည့်ပြည့်ဆိုင်ရာစစ်တုပ်ပန်းဥပဒေအရလုံဆောင်သွားမယ်လို့ CDF ဟောင်ဂိုရန်ကစစ်စင်ရေးတာဝန်ခံရဲဘော်ထက်ခန်းကမြစ်စမာကိုပြောပါဗျ။တွန်းဆန်မြို့သိမ်းတိုက်ပွဲကနေဖမ်းဆီးရရှိတဲ့သူတွေဟာအခုပထမအတုပ်ဖြစ်ပြီးတော့နောက်ထပ်ကြမ်းရှိနေသေးတယ်လို့ရဲဘော်ထက်ခိုင်းကဆက်ပြောပါရယ်ဖမ်းဆီးရရှိခဲ့တဲ့စစ်ကောင်စီတပ်သားနဲ့ရဲ21ယောက်ကိုလုံခြုံရေးကိုရွှေ့ပြောင်းဖို့ကားပေါ်တင်နေတဲ့ရုပ်တံဖိုင်ကိုရဲဘော်ထက်ခိုင်းကသူ့ရဲ့လူမှုကွန်ရက်ကနေတဆင့်ဇွန်လ12ရက်နေ့မှာထုတ်လွှင့်ခဲ့ပါရယ်စစ်ကောင်စီလောက်ခံတာဝန်ထမ်းဆောင်နေတဲ့သူတွေအနေနဲ့အခုချိန်မှာအမြင်မှန်ရပြီးတော့သူတို့ရဲ့ဘဝနဲ့မိသားစုတွေကိုဆက်အုပ်စုအတွက်မစတဲ့တင်တော့ပဲအမြင်မှန်ရပြီးတော့ပြည်သူတော်လှန်ရေးဘက်တော်သားတွေစီမှာအမြန်ဆုံးပူးပေါင်းကြဖို့ရဲဘော်ထက်ခိုင်းကတိုက်တွန်းထားပါရယ်အချိန်မနှောင်းခင်မှာ CDM လုံးမဲ့သူတွေကိုနှွေးထွေးစွာကြိုးစုံနေပြီးတော့ဘဝသက်ပြန်လည်စတင်နိုင်ရဲ့အတွက်အသက်မွေးဝမ်းကြောင်းလောက်ကန်နေရရှိဖို့ကုညင်ဆောင်ရွက်ပေးသွားမှာဖြစ်ပြီးလက်နက်တွေယူဆောင်နိုင်ခြင်းလဲစွန့်ဝယ်တွေချိမြန့်သွားမယ်လို့ဆိုပါရယ်ချင်းမြို့သားတက်မတော် CNN နဲ့ပူပေါင်းတက်ဖွဲ့တွေဟာမေလ22ရက်နေ့မှာကြီခါနဲ့တွန်းဆန်မျိုးတွေကိုသိမ်းပိုက်နိုင်ခဲ့ပြီးတော့စစ်ကောင်စီတပ်သားတေဆုံးသူတွေနဲ့အရှင်ဖမ်းမိသူတွေရှိပြီးလက်နက်ခဲယံများစွာကိုလည်းသိမ်းဆည်းရရှိထားပါတယ်ရှင်။အခုဆက်လိုက်ပြီးတော့မုံရွာနမခအနေစစ်ကောင်စီတပ်စခန်းကတပ်သား900ကို PDF တွေအရှင်ဖမ်းဆီးရမိတဲ့သတင်းနဲ့ဆက်ပါမယ်။စကိုင်းတိုင်းမုံရွာမြို့အနောက်မြောက်တိုင်းစစ်ဌာနချုပ်နမခနဲ့တမိုင်လောက်အကွာကစစ်ကောင်စီတပ်စခန်းတစ်ခုကိုပြည်သူ့ကာကွယ်ရေးတပ် PDF ပူးပေါင်းအဖွဲ့တွေကတိုက်ခိုက်ပြီးတဲ့နောက်တပ်သား900ယောက်ကိုဖမ်းဆီးရရှိခဲ့တယ်လို့မနေ့ကဇွန်12ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။စစ်ကောင်စီတပ်သား90နီးပါးတပ်ဆွဲထားတဲ့အဲ့ဒီစခန်းကိုဇွန်လ17ရက်နေ့မှာတိုက်ခိုက်ခဲ့ပြီးခမရ136ကတပ်သားနေထအောင်တပ်ထွန်းငိမ့်နဲ့ရှိုင်းထအောင်ခမရ368ကတပ်သားလွမ်းငိမ့်သူနဲ့ရဲတပ်သားဖြိုထအောင်တို့ကိုဖမ်းဆီးရရှိခဲ့တယ်လို့ PDF ပူးပေါင်းအဖွဲ့ကထုတ်ပြန်ထားတာပါ။ဖမ်းဆီးရမိခဲ့တဲ့တုတ်ပန်းတွေကိုနိုင်ငံတကာဥပဒေနဲ့အညီထိန်းသိမ်းထားတယ်လို့လည်းဆိုပါရယ်။တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သား20နီးပါးတေဆုံခဲ့ပြီးတော့ PDF ပူးပေါင်းအဖွဲ့ဘက်က2ယောက်ဒဏ်ရာရရှိတယ်လို့ကာကွယ်ရေးအဖွဲ့တွေကပြောပေမဲ့ဒီအရေးအတွက်တွေကိုတော့မြစ်စမအနေနဲ့တီးခြားအတည်မပြုနိုင်ပါဘူး။2023ခုနှစ်ဒီဇင်ဘာလတုန်းကလည်းပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေကမုံရွာအနောက်မြောက်တိုင်းစစ်ဌာနချုပ်နမခရုံးတွေကိုဒရုန်းနဲ့တိုက်ခိုက်ခဲ့တဲ့ဖြစ်စဉ်ရှိခဲ့ပါရယ်ရှင်။မြန်မာနိုင်ငံတဝမ်းမှာတိုက်ပွဲတွေအတွင်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေပုံမှုလှုပ်ဆောင်လာနေပြီးတော့အခု2024ခုနှစ်ပထမလေးလတာကာလအတွင်းမှာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အရသားတွေအစုလိုက်အပြုံလိုက်တေဆုံးခဲ့တဲ့ဖြစ်စဉ်ကအများဆုံးဖြစ်ခဲ့တယ်လို့ညံလင်းသက်သုတေသနအဖွဲ့ကဇွန်လ12ရက်မနေ့ကထုတ်ပြန်လိုက်ပါတယ်။ဒီသတင်းအကြောင်းအရအပြည့်စုံကိုမစ္စမဝိုင်းတော်သားကိုရရင်ကဆက်လက်တင်ဆက်ပေးမှာပါရှင်။
မြန်မာနိုင်ငံအတွင်းအထူးသဖြင့်စကိုင်းမကွေးနယ်မန္တလေးတိုင်းတို့မှာစစ်ကောင်စီဘက်ကအရက်သားပြည်သူတွေအပေါ်လေကြောင်းတိုက်ခိုက်မှုတွေနဲ့ဖမ်းဆီးတပ်ဖြတ်မှုတွေဟာတနေ့ထက်တနေ့ပိုများလာနေပါတယ်2024ခုနှစ်ဇန်နဝါရီလကနေဧပြီလအထိ၄လတာအတွင်းနိုင်ငံတော်ဝန်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အရက်သားတွေအစုလိုက်အပြုံလိုက်တေဆုံးခဲ့တဲ့ဖြစ်စဉ်ကအများဆုံးဖြစ်ပြီးတေဆုံးခဲ့တဲ့အရေအတွက်ကလည်းအများဆုံးဖြစ်တယ်လို့လွတ်လပ်တဲ့သုတေသနအဖွဲ့အစည်းတစ်ခုဖြစ်တဲ့ညံလင်းသစ်အဖွဲ့ကဇွန်လ12ရက်နေ့ကထုတ်ပြန်လိုက်ပါတယ်လေကြောင်းတိုက်ခိုက်မှုကနေအစုလိုက်အပြုံလိုက်တေဆုံးခဲ့ရတဲ့ဖြစ်စဉ်အနည်းဆုံး23ကြိမ်ရှိခဲ့ပြီးတေဆုံးသူ166ဦးထိရှိခဲ့တယ်လို့ဖော်ပြထားပါတယ်။ဒါအပြင်စစ်ကြောင်းထိုးဝင်ရောက်မှုလက်နက်ကြီးပစ်ခတ်မှုလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတပြိုင်တည်းတိုက်ခိုက်တာတွေနဲ့အစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေကိုကျွလွန်ခဲ့တာလို့ဆိုထားပါတယ်။ဇွန်လ3ရက်နေ့ကစကိုင်းတိုင်းမင်းကင်းမြို့နယ်တဲကမင်္ဂလာပွဲတစ်ခုကိုစစ်ကောင်စီဘက်ကလေကြောင်းတုံးတိုက်ခိုက်ခဲ့တာကြောင့်ကလေးတငယ်တွေအပါအဝင်လူ30ကျော်တေဆုံးခဲ့ပြီး20ကျော်ဒဏ်ရာရရှိခဲ့ပါတယ်။စကိုင်းတိုင်းစကိုင်းမြို့နယ်တဲကအင်ဂျီတရားကျော်သာရှိတဲ့တပြေတာကျေးရွာကိုစစ်တပ်ဘက်ကလေကြောင်းကနေတိုက်ခိုက်ခဲ့ပါသေးတယ်။လက်နက်ကင်ခုခံမှုတွေရှိတဲ့စကိုင်းတိုင်းထဲမှာကျေးရွာတော်တော်များများကိုကာကွယ်ရေးတပ်ဖွဲ့တွေကထိန်းချုပ်ထားတဲ့အခြေအနေရှိနေတာကြောင့်စစ်တပ်အနေနဲ့မြေပြင်စစ်ကြောင်းထိုးတာထက်ဝင်ရင်ကနေလေကြောင်းတိုက်ခိုက်မှုကိုအဓိကအသုံးပြုတိုက်ခိုက်နေတာဖြစ်တယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်။2024ခုနှစ်ဇွန်လ4ရက်နဲ့5ရက်နေ့တွေမှာလဲရခိုင်ပြည်နယ်အတွင်းကအရက်သားပြည်သူများနေထိုင်ရာတန်တွဲမြို့နယ်စင်ကောင်းကျေးရွာကိုစစ်ကောင်စီကလေကြောင်းမှဘုံကျဲတိုက်ခိုက်မှုများပြုလုပ်ခဲ့တာကြောင့်အပြစ်မဲ့အရက်သားပြည်သူများစွာထိခိုက်ဒဏ်ရာရသေဆုံးခဲ့ရပြီးရွာလုံးကျွတ်နီးပါးပျက်စီးဆုံးရှုံးခဲ့ရပါတယ်။အကြမ်းဖက်ဖက်ဆစ်စစ်ကောင်စီဟာစစ်ရေးအထိနာနေတာကြောင့်ရှုံမဲမဲကလူနေကျေးရွာများကိုတနေ့ထက်တနေ့တိုက်ခိုက်မှုပိုလှုပ်လာကြောင်းအာရခတပ်တော် AA ကဇွန်လ17ရက်နေ့ရက်စွဲနဲ့သတင်းထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံကစစ်ရေးပဋိပက္ခတွေမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင်းအရက်သားထိခိုက်တိုက်ဆုံမှုတွေအတွက်စိုးရိမ်ကြောင်းကုလသမဂ္ဂကလည်းမကြခင်ကသတင်းထုတ်ပြန်ထားပါတယ်။ရခိုင်ပြည်နယ်နဲ့စကိုင်းတိုင်းမှာစစ်တပ်ရဲ့တပ်ဖြတ်မှုများကြောင်းပြည်သူအများအပြားတိုက်ဆုံရမှုအပေါ်အလွန်စိုးရိမ်ကြောင်းကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကထပ်မံပြောကြားထားပါတယ်။ကုလသမဂ္ဂအထွေထွေတွင်းရေးမှူးချုပ်ကမြန်မာနိုင်ငံတဝမ်းမှာအကြမ်းဖက်မှုများတိုးလာနေတာကြောင့်အလွန်စိုးရိမ်မိကြောင်းရခိုင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးအပါအဝင်အရက်သားအများအပြားတိုက်ဆုံခဲ့ရတဲ့မြန်မာစစ်တပ်ရဲ့လက်တလောတိုက်ခိုက်မှုများကိုပြင်းပြင်းထန်ထန်ရှုတ်ချကြောင်းစစ်ကောင်စီကအရက်ဘက်စစ်ဘက်ပြစ်မှတ်များကိုခွဲခြားခြင်းမရှိဘဲလေကြောင်းတိုက်ခိုက်မှုတွေနဲ့ပြင်းထန်တဲ့လူခွင့်ရေးချိုးဖောက်မှုများကိုနိုင်ငံအနှံ့အပြားမှာဆက်လက်ကျူးလွန်ဖြစ်ပွားနေကြောင်းနဲ့ကျူးလွန်သူများအနေနဲ့၎င်းဖြစ်စဉ်များအတွက်တာဝန်ယူရမှာဖြစ်ကြောင်းပြောကြားထားပါတယ်။မန္တလေးတိုင်းဘက်ကသတင်းနဲ့ဇက်ပါမယ်။မန္တလေးတိုင်းစင်ကိုမြို့နယ်တောင်အင်းကျေးရွာမှာထိုင်ချထားတဲ့စစ်ကောင်စီတပ်ဖွဲ့က120မမလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့တာကြောင့်အသက်၈နှစ်အရွယ်ကလေးငယ်တစ်ယောက်အပါအဝင်၃ယောက်သေဆုံးသွားပြီး၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကသိရပါတယ်။တောင်ရင်ကျေးရွာမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဟာမနေ့ကဇွန်လ12ရက်နေ့မနက်ပိုင်းမှာဇီကုန်းကျေးရွာဘက်ကိုတစ်ကြိမ်နေ့လယ်ပိုင်းမှာစင်တီကျေးရွာဘက်ကိုတစ်ကြိမ်ပစ်ခတ်ခဲ့တယ်လို့ Wallet Information Network အဖွဲ့ကကိုနဂါလီကပြောပါရယ်လက်နက်ကြီးပစ်ခတ်မှုကြောင့်ဇီကုန်းရွာကအသက်52နှစ်နဲ့အသက်58နှစ်အရွယ်ဖြစ်သူပြည်သူ2ယောက်စင်တီရွာကကလေးတစ်ယောက်နဲ့ပြည်သူတစ်ယောက်စုစုပေါင်း4ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါရယ်စင်တီရွာကထိတဲ့ပြည်သူတယောက်ကပေါင်ဖြတ်ရမယ့်အနေအထားရှိတယ်လို့ကိုနဂါလီကပြောပါရယ်စစ်ကောင်စီရဲ့လက်နက်ကြီးနဲ့အပွက်ဟာစင်ကူးမြို့နယ်အတွင်းလှက်ပတ်သွားလာနေပြီးသူတို့တပ်တွေရှိတဲ့နေရာတွေမှာလက်နက်ကြီးတပ်ဆင်ပြီးတော့ရန်တမ်းပစ်ခတ်တာဒရုန်းတွေနဲ့ပြည်သူတွေနေထိုင်တဲ့ကျေးရွာတွေထဲကိုဘုံးတွေနဲ့ကျဲချတာတွေလုပ်နေတယ်လို့ဆိုပါရယ်တောင်ရင်ကျေးရွာကိုရောက်ရှိနေတဲ့စစ်ကောင်စီတပ်ဖွဲ့ဟာဒီကနေ့ဇွန်လ23ရက်နေ့မနက်ပိုင်းမှာလဲလက်ပံကုန်းကျေးရွာထက်ကိုလက်နက်ကြီးနှစ်ချပ်ပစ်ခတ်ခဲ့ပြီးတော့ကျုံဦးရွာနဲ့ရွာသားတွေကိုလည်းဒရုန်းနဲ့ဘုံးတီးကျဲချတာတွေလုပ်ခဲ့တယ်လို့ Wildlife Information Network အဖွဲ့ကဖော်ပြထားပါတယ်။ပြီးကနေ့ဇွန်လ17ရက်နေ့ကလဲစစ်ကောင်စီတပ်ဖွဲ့ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်စင်ကူးမြို့နယ်ထုံးကြီးကျေးရွာက CDM ကျောင်းဆရာမတစ်ယောက်သေဆုံးခဲ့ရပါသေးတယ်ရှင်။ပြည်ရင်းသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်အခုဆက်လက်ပြီးတော့ကိုနွေဦးမောင်ပေးပို့ထားတဲ့နိုင်ငံတကာသတင်းတွေကိုဆက်ကြည့်အောင်ပါပူတင်ရဲ့ခရီးစဉ်အကျိုးရုရှားနိုင်ငံနဲ့ဆက်ဆံရေးအပေါ်ကင်ဂျုံအန်ချီချူကွန်ပျူတာသတင်းကိုကြည့်ကြအောင်ပါရှင်တမ်ဒဗလာဒီမီယာပူတင်ပျုံယန်းသို့အလဲပတ်လာရောက်မဲ့အကြောင်းသတင်းတွေထွက်ပေါ်လာချိန်မှာမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ကရုရှားနိုင်ငံနဲ့နှစ်နိုင်ငံဆက်ဆံရေးကိုချီချူပြောဆိုလိုက်ပါတယ်ကင်ဂျုံအန်ဟာမနေ့ကရုရှားအရှေ့ပြားဒေသမှာ
ူတင်နဲ့ရှာရှာပါပါတွေ့ဆုံခဲ့ပြီးဂျိုရုအစီအစဉ်အတွက်ရုရှားစီကနည်းပညာအကူအညီနဲ့ယူကရိန်းမှာအသုံးပြုဖို့မော်စကိုအတွက်လက်နက်တွေပို့ဆောင်လဲလှယ်ခဲ့ကြောင်းဆိုးနဲ့ဝါရှင်တန်တို့ကအခိုင်အမာပြောဆိုထားပါတယ်ခီးစဉ်အတွက်ပြင်ဆင်နေပြီဖြစ်ကြောင်းမေလကလေးကကရင်မလင်ကပြောကြားထားတဲ့ရုရှားသမ္မတပူတင်ဟာမကြမီရက်ပိုင်းအတွင်းမြောက်ကိုရီးယားကိုလာရောက်လည်ပတ်မယ်လို့မျှော်လင့်ရပါတယ်ခီးစဉ်ရဲ့ဒစိတစ်ပိုင်းအဖြစ် VNM မှာတထောက်နားမဲ့ဒီခီးစဉ်ဟာလာမယ့်သတင်းပတ်အစောပိုင်းမှာထွက်ပေါ်လာနိုင်တယ်လို့တောင်ကိုရီးယားရဲ့ယွန်ဟက်သတင်းဌာနမှာဖော်ပြပါရှိခဲ့ပါတယ်မြောက်ကိုရီးယားနဲ့ရုရှားကြားဆက်ဆံရေးဟာဖြည့်ဆည်းလို့မရတဲ့ရဲဘော်ရဲဘက်ဆက်ဆံရေးအဖြစ်ဖွင့်ပြိုးလာပါပြီလို့ကင်ဂျိုအန်ကပူတင်စီပေးပို့တဲ့စာဆောင်မှာရေးသားခဲ့ကြောင်းဗိုလ်ဒူးနေကတရားဝင်ကိုရီးယားဗဟိုသတင်းအေဂျင်စီကဖော်ပြခဲ့ပါတယ်အခုဆက်လိုက်ပြီးတော့တောင်ကိုရီးယားတောင်ပိုင်းမှာပြင်းအား4.8ရှိတဲ့ငလျင်လှုပ်ခတ်ခဲ့တဲ့သတင်းကိုဆက်ကြည့်အောင်ပါရှင်တောင်ကိုရီးယားနိုင်ငံအနောက်တောင်ပိုင်းမှာဂျွန်လ12ရက်ဗိုလ်ဒူးနေကပြင်းအား4.8အဆင့်ရှိငလျင်တစ်ခုလှုပ်ခတ်သွားပြီးမြန်မြန်တပ်တွေရဲ့ပြောကြားချက်အရထိခိုက်ပျက်စီးမှုကြီးကြီးမားမားမရှိခဲ့ဘဲမိုးချိန်တန်လို့တော်လဲတန်နေထွက်ပေါ်ခဲ့တယ်လို့ဆိုပါရယ်ဆိုးမြို့တောင်ဘက်105ကီလိုမီတာအကွာရှိဥပန်ခရိုင်ရဲ့တောင်ဘက်4ကီလိုမီတာအကွာမှာမနက်8:26မိနစ်ကလှုပ်ခတ်သွားခဲ့တာဖြစ်ကြောင်းကိုရီးယားမိုးလေဝသဌာနမှပြောကြားခဲ့ပြီးပြောကြားနိုင်တဲ့အရာတွေနဲ့နောက်ဆက်တွဲငလျင်လှုပ်နိုင်ခြေတွေကိုသတိထားဖို့နိုင်ငံတော်ရှိပြည်သူတွေစီ SMS ပေးဖို့သတိပေးခဲ့ပါရယ်ဝန်ကြီးချုပ်ဟန်တဆူးကငလျင်တန်းကိုတုံ့ပြန်ဖို့ရာအစီအမံတွေကိုစိစိဆက်ဆက်အကောင့်ထဲပို့ဖို့အစိုးရကိုညွှန်ကြားထားပြီးစီဂျုံ DGON နဲ့ချွန်နံမြို့တွေမှာလည်းစုညံတန်းနဲ့တုံခါမှုတွေခန်းစားခဲ့ရတယ်လို့ဒေသခံသတင်းတွေကဆိုပါရယ်အိနေချင်းဂျပန်နိုင်ငံနဲ့မတူဘဲကိုရီးယားကျွန်းဆွယ်မှာငလျင်လှုပ်ခတ်မှုတိတိသားသားနေပါပြီးယနေ့အထိနိုင်ငံရဲ့အပြင်းထန်ဆုံးငလျင်မှာ Richter scale 5.8 အဆင့်ရှိငလျင်တစ်ခုဖြစ်ပြီး2016ခုနှစ်စက်တင်ဘာလကအရှိတောင်ဘက်ရှိဂျွန်ဂျူကျွန်းမှာလှုပ်ခတ်ခဲ့ပါတယ်အခုနောက်ထပ်အနေနဲ့ဖူဂျီတောင်ရဲ့ရှုခင်းကိုပိတ်ဆို့ထားတဲ့ပီစီလူနေပါကွန်တိုတိုက်ခန်းကိုဖြိုချဖို့ဆုံးဖြတ်လိုက်တဲ့သတင်းကိုဆက်လက်ကြည့်ရှုကြအောင်ပါဒီသတင်းကိုလည်းကိုနွေဦးမောင်ကပဲဆက်လက်တင်ဆက်ပေးမှာပါရှင်ဖူဂျီတောင်ရဲ့ရှုခင်းကိုပိတ်နေတယ်လို့ဒေသခံတွေကဝေဖန်ခဲ့ကြပြီးနောက်မှာဂျပန်အင်ချမ်းမြေကုမ္ပဏီတစ်ခုကတိုကျိုရှိပြည်စည်းလူနီးပါးရှိပြီဖြစ်တဲ့ဆယ်တက်ကွန်ဒိုကိုပြန်ဖြိုချဖို့ဆုံးဖြတ်လိုက်ပါတယ်။ဆယ်ကီဆူဟောက်စ်ကုမ္ပဏီရဲ့ဂျွန်လာဆက်ရဲ့အင်္ဂါနေ့နှောင်းပိုင်းကကြေညာချက်တစ်ခုမှာမိမိတို့အနေနဲ့စီမံကိန်းကိုရပ်ဆိုင်ဖို့ဆန္ဒအလျောက်ဆုံးဖြတ်ခဲ့တာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။လက်ရှိအခြေအနေကရှုခင်းပေါ်ကြီးမားတဲ့တက်ရောက်မှုရှိတယ်ဆိုတာငြင်းလို့မရပါဘူး။လမ်းမကြီးဘက်ကမြင်ကွင်းကိုဦးစားပေးဖို့ဆုံးဖြတ်ထားပါတယ်လို့ကုမ္ပဏီကဆိုပါတယ်။မကြသေးမီကတိဆောက်ခဲ့တဲ့ကွန်ဒိုတိုက်ခန်းတွေဟာတိုကျိုမြို့အနောက်ဘက်ချမ်းမှာရှိပြီးဖူဂျီမီသို့မဟုတ်ဖူဂျီရှုကင်းသာလမ်းလို့နာမည်ပေးထားတဲ့လမ်းအဆုံးမှာကောင်းကင်မှာလွင့်နေတဲ့တံတန်းဂျပန်နိုင်ငံရဲ့အမြင့်ဆုံးတောင်ကြီးရဲ့လှပတဲ့ရှုကင်းတွေကြောင့်ကြော်ကြားပါတယ်။ဒါပေမဲ့ကြီးကျယ်ခမ်းနားတဲ့မီးတောင်ရဲ့လမ်းမပေါ်ကမြင်ကွင်းတစ်ဝက်ကိုပိတ်ဆို့ထားတဲ့အဆိုပါမြင့်မားတဲ့ဘလောက်တုံးပုံကွန်ဒိုအသစ်ဟာမူလရည်ရွယ်ချက်တွေကိုပြည့်စည်စေခဲ့တဲ့အတွက်အခုလိုပြန်လည်ဖြိုချဖို့ဆုံးဖြတ်ခဲ့တာဖြစ်တယ်လို့သိရှိရပါတယ်။မြစ်မနူဇာဝရ်မြစ်မညနေခင်းတဲ့အစီအစဉ်ကိုကျွန်မကျူချန်းကတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တို့အူးချင်းစိန်တိုင်းကိုကျေးဇူးအထူးပဲတင်ရှိပါရစေ။မင်္ဂလာရှိတဲ့နေ့လေးဖြစ်ကြပါစေရှင်။